他把路径给了，给来了。嗯你俩在哪个？在那个边。那个外边有。还有我姐，还有我姐的。给，给我撒完了，来哦。给，等下你要一万。特别撒，特别撒呢。对，来，哦，完了。对，再来，对的。级别不回来，会八杠的。要搞的吗？知道搞的吗？是。是。买了。哦，是。来，哦，完了。喂，你嘞，你嘞，你嘞，张寿，你嘞，你嘞，喂，不是喂，喂，啊，录下呗，你，我也是要，是要，你别着急，你别着急，走走走，给，来，哦，完了。喂，这边的龙把完了，完了吧？龙那这个眼睛有困难接了啊，地棍木，地棍木的，啥棍子木的？完了吧？喏，你为啥不上菠萝开大锅的？你那把卡都难看了，你都难看了。你没接了，那等于说不要看你了，来玩嘛。不叫也没个喇叭了。你两个我应该没有。不叫不叫。看着我们样子。我这玩没得玩个熊哈。你给咱俩不在锅里点啥嘞？完哦完了。怎么在吧？欢迎。嗯。别了哎，啊，有个石头，玩住啊！啊，有石头来了，你叫去。来，嘿嘿，压压压，快点！来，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 都玩完了。牛肉面，牛肉面。蛮有点点的，蛮有点点的，没玩的。嗯，蛮有多。外面包。好了。哥哥排长，你也该说嘛。没有那么多不留的少你嘞。他们那边，他们那边去，没得地方嘞。这毕竟要赚你了，关注啊。关注啊，对了。猪万马等于啥呗？猪万马，猪你呀，哎你呀，这样，东莞都交往了，对呀，还差点吧？不会呀，嗯，那个不要来呗，不然外卖用滴滴的，好吧？等于啥呗？对，那玩猪吧，啥呗？这。高外卖是吧？给，用个不要的龙米饭咯，猪的米饭。估计有嘛？有点乌了，点哎妈，能点了吧？哈哈，有点乌，没点了乌。那你有没拿了？马米饭，老师到。Okay, two, three, one, huh? Sub-chain, two, three, one.
这种的，这种的都是。飞机里头坐够了，这里二万，飞机里包拿了，拿了，那才六十，飞机这包了八万，这里二万。我要登个李亮杰，登个李亮杰。再不请这里二万。李亮杰啊，六。老累了，老累了。嗯？怎么熬夜的呀？怎么熬夜的呀？好。怎么的呀？老累了。怎么熬夜的？来累了，我了。熬夜的，这都没用的。有多少？过来。你那么年了，我你要，怎么你要几年了？第二个，第二个，怎么你要几年了？你那么啊，中嘛，大的比较嘛，什么地方？哪里不要？对呀，看到没有？第二个，刚记得，这个没没有。你过来看我。啊？我们好哥们看我。另外，另外，都不。我们看另外，另外，另外。喂，怎么了？零幺七幺的，怎么了？零幺。怎么了？第一波啊！这第一波完了。不能动，不要动，不能动。不过吧，还能不留机吧？不干吧？那老爷子可以的，不用拉开了。表示机啊，边路拉开吧。不过吧，那。我们白马去了，就是弄下了，单面毛鸭我。没有，喂，怎么能喝到钱？怎么能喝到钱？怎么能喝到钱了？再不洗手了。不拿了，拿了，拿药粉。哦哦，完了。你讲的，那我来记掉。行。你要你要你那个，你那个谁给我发的？嗯？你要什么？我帮你买五块钱。哦哦，完了，背那都三百吧。啊。哎呀。在路边，那都老在路边。要多人家挂了，挂了。然后，这地块边呢，地块也块嘛，块也这地块来洗吧，这路这地，看那块呢，等于说那块看嘛，铺铺哦，这三楼那里嘛，啊那没洗嘛，不用洗啊。来了，来了。都哦，完了，就来个那边个，如果地摊里边记得搞嘛呀，不好玩。北京，北京就来六千，记了，现在这边记了，没记到地摊里记了，阿北京那边阿北路呀，不好玩了。开始了，搞完了。累着了，我累着了，累着了。家里人干的，干的，你们老外干的。没没没没，来西安嘛，别办了呀。
ခိုးဩပါတော့ဒီပြီတော့ကောင်းပါကွာလေးပေါ်မှာဝဲကုန်ကြတယ်ခိုးဩပါလက်ပြတို့စားပြပါခိုးဩပါပထမသေးပြိုင်ကစားရအောင်လက်ပြစားပြတော့ပေါ့ပါနော်ဖိုက်ကိုပါအတမ်းမကြောချင်ကြောချင်စားပဲနေရကောင်းတာလေမကြောချင်ကြောချင်ရကောင်းတာဒီလက်ပြတင်ပေးပါတော့ဟင်ကိုကြီးတင်ပေးဟုတ်တယ်ဟုတ်ကဲ့ဖိုက်ဖို့ကနော်တင်ပေးပါဆိုမှပိုက်မကျော်တော့ဖိုးဖိုက်ပါနော်ခလီတို့စားပဲကွာချင်းတော့ကွာချင်းကိုပြလိုက်တာမကြော်ပါဘူးဖိုက်အော်ပါပေါ့ပါနော်ဝင်းကိုကွာချင်းကိုပတ်ချပါဆောက်ရှိဖိုက်အော်ပါကကပါဒါကဖမ်းတာပါအဘေးနေပါလေလို့ကောင်းမရဲအေးပါညီမလေးရဲ့လို့ညီမလေးကဘယ်ဟိုတယ်မှာအိတ်နေလဲလို့ကြာတယ်အဲ့တော့ကောင်းပါဝါလက်ပြကောင်းပါဝါဒီလုံးကောင်းပါဖိုက်ဩပါပဲဖတ်ကြည့်ဖိုက်ဩပါကောင်းပါကွာခရီးတို့ဖွဲ့ပြီးကြားဆွတ်ချာတောက်ကြင်ဖိုက်ဩပါဒါကွာငဲလေးတော့တော့ရောက်ဆက်ဖိုက်ကြည့်ဟာစစ်ဖိုက်ပါနော်ခလီတို့ဘရောတလုံးနေပါနော်စစ်ဖိုက်ပါစစ်ဖိုက်၆မှန်ပါငါငါမှန်ပါဟုတ်ကဲ့ကောင်းပါကွာအကျူကြီးပါဖိုက်စစ်ပါဒါပြစ်စားပဲပြည်နော်လိုင်းမကောင်းလားကိုယ်ဟုတ်တယ်ကိုယ်လိုင်းနေနေကြာနော်မိုးရွာလို့ပါမင်းမကြည့်လို့မကြည့်ရဘူးကျော်ရဲ့အချင်းကြီးလိုပဲကြည့်ရအောင်ကိုယ်ခရီးကိုမြင်ပြီနော်စားပြင်ဖိုက်စစ်ပါကြည့်လို့မကောင်းလားဘယ်လိုသိလို့လဲကိုယ်အချက်ပြောပြနော်လိုက်မကောင်းတယ်ဘယ်လိုဖြစ်လဲကောင်းပါကွာခလီတို့နဲ့ဖြတ်ငင်းရိုက်တာစားပချင်းစစ်ဖိုက်ပါမိုင်ဝက်ပြီးမှလာစစ်ဖိုက်ပါကောင်းပါကွာခလီတို့နဲ့ဘရော့မိနေလားစားပင်ဖိုက်ပါไปสิละนี่เอาไปสิละนายอ่ะโอ้ยอยู่ละไงโอเคจิกองมาจิกองมาเตยล่ะ Subject 57มาเนี่ยพวกอ่ะมาตานี่มาตาเว้ยเดี๋ยวพี่โกฉิมเนี่ยถองจ๊ะบาฮะเว้ยอ่ะเดี๋ยวพี่ฉิมเนี่ยถองมาเลยโซยแต่ละมาละพอกูเว้ยเว้ยวางๆไปดูเนี่ยวางๆไปขาน้อสิอ่ะอ๋อ75ป่ะเอ๊ะอัลลอฮ์ครับจะลงป่ะนะ85ป่ะไอ้ไผ่บ่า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 ไอ
sabe che pa ai ba no da pye sabe te ba no sabe che ai khai ba ko den do mat ta no to mat ta ကလေးတော့နော်အပိနေအပိနေနေရောက်ပါလာတယ်ချင်းပေါ်နေပုံချောက်ပါနိုင်ဖက်ပြီအဲ့အနီမောဟောမိုင်ဝဲပြီးမှလာပြီမဟုတ်ခဲ့ပါဘူးကြည့်ပါမယ်ဟေးဆက်ပြီးဖိုင်နိုင်ပါရတယ်ရတယ်ဒိုင်နာရေးချိုးပဲဗီဒီယိုကြည့်ရေးသားပြီပါတော啊高嘛瓜等到起棍的盘了好嘛瓜库里头呢你来唱了呢现在把握了你来唱了我给库里头没有啊来拍吧哎好比嘿啦哎你要喂喂咋不去拍来嘛老不拉路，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 老不拉အပြူမောင်ဒါပဲအေးအဲ့ဒါပဲညီလေးဟေးတော်တော့ဘာအကြံလို့ဟာလက်ပစ်စားရနော်ပိုက်မကျော်ပါဘူးတော့ရပဲကွာတော့ချိန်နိုင်ပိုက်ပါဟောလာဟုတ်တယ်လိုင်းနည်းနည်းကြာနေတယ်ကိုလိုင်းကချစ်တယ်ပါဟုတ်တယ်ဝင်လာလိုင်းနည်းလိုင်းကြာပါလေသာဝတိဖိုင်နိုင်ပါဘူးရထားလားလိုင်းသိမ့်ပါအတူရနော်ခလိတို့ဖောင်ပြီးတော့နိုင်ဖိုက်ပါဟုတ်တယ်ကိုရင်ဘက်ကမကြည့်ဘူးနော်ရင်ဘက်ကလက်ပြတို့ရှုံးတာဒီဘက်လည်းလက်ပြတို့ဖိုင်သိန်းတော့9ဖြစ်နေနော်အဲ့ဒါပဲသိန်းတော့ကောင်းတော့ချင်းရှူတာကောင်းတာနိုင်ဖက်ပါလမ်းရထွက်သွားပြန်ကွာလိုင်းချင်းနေပါတယ်လို့အဆင်ပြေအောင်ကြည့်ပါလုံးနိုင်ကိုင်းနိုင်ဆန်လဲနေဘူးခိုင်းလို့ပါမသူပြောင်းနိုင်ချင်နေတယ်ပါ79ပါ
ဟုတ်တယ်ဘယ်လိုင်းမကောင်းဖြစ်ကြည့်လို့မရလားကိုကကြည့်လို့မကောင်းလားဘယ်လိုလဲမှုံဝဝရည်လို့ဖြစ်နေတယ်လိုင်းကြနေလို့ပြောတယ်စမတ်ကောင်ကနေဟိုလားကြည့်လို့မရဘူးကြည့်လို့မရရင်လိုက်ချပေးအဲ့နိုင်ပါတော့တပြည့်လက်ပြတို့အမနောက်ကနေလိုက်လာပါတော့အဲ့နိုင်ပြောပါဦးနိုင်နာနိုင်နာဘာလိုက်မကောင်းလိုင်းအော်ပါမမောကလိုင်းမထင်နေဟုတ်တယ်ကိုလိုင်းခဏခဏထင်နေလိုင်းမကောင်းကဒီဘက်နှစ်ဘက်နော်အဲ့မကောင်းတော့နောက်ပဲမသွင်းတော့ကြည့်လို့စဉ်းစားပြီးတော့ရယ်။နိုင်အော်ပါတော့အမကတော့အမတို့ဖြောက်ရတယ်။ဟောလည်းပါတယ်။အဲ့ဆမတ်လေး။ဟုတ်ကဲ့ဝေး။ဆမတ်ကောင်ကနေမလို့လားမသိတော့။ဆမတ်မောင်။နိုင်မကောင်းရင်နောက်ပဲမလွင်တော့တော့ပထမဝဲတော့အမတို့နေ။เออฮอบี้เออนะมึงก็บอกว่ากับพ่อนะละนายมาเนาะเซมะกูงอ่ะมามาเซมะมาเซมะมาบอยมามาเออฮอบี้เดี๋ยวจะลาดูตัวนะจะกลัวมั้ยอ่ะကောင်းတယ်ကြည်ရကိုကြော်သေးရဟုတ်ကဲ့ပါကြည်လို့မရတော့နောက်ဘက်လွတ်မပေးတော့ညိုအဲ့လိုကိုဝင်တူဘွယ်လွတ်ပေးဦးရဟုတ်ကဲ့ကိုလိုင်းမကောင်းလို့လိုင်းမကောင်းဖြစ်နေတော့ပဲလိုင်းကောင်းရင်တော့ဆက်လွတ်မယ်နိုင်လက်ပါနော်ကိုမဆင်မလာအော်လည်းပြစားပစ်တလုံးပောက်ပါဝင်းကိုအမတ်တူဝိုင်းနောင်းတောင်တော့ပြိုင်ခုနောင်းပါလိုက်ဟုတ်ကဲ့။ပြေးပါ။ဒီကနေ့လည်းဟောကပြေးပါ။ဟောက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 ပြ
တတ်မှတ်လို့ဖြစ်သွားတယ်ဘွေးပါเนาะတတ်မှတ်လို့ပါဒီနေ့ကိုပါတပေါက်တာလည်းဗာမပြုတ်ကွာတော်တော်တော်ဖြစ်ပြီကိုတော်မှတ်လို့ဖြစ်တယ်ကဲစတမတူဟေးအလိုမျိုးကအဝေးရကွာသုံးတော့နှမျောကြာကြီးကွာဟေးကဲကဲဝေးရတဖာနှမျောကြာကြီးကံကောင်းလို့နော်အာပြီးကောင်းလာပြူပြူလို့ကြာတယ်ပြူပြူပြူပြစ်လာတော့ပြူပြူလို့ကြာတယ်လို့ဟောလာရဆယ်သွားတယ်ကဲဒီဘွားလူကစုံနေတော့မှာကိုစာကိုစာလင်းလို့လည်းရအောင်ဟောပြူပြူလို့ကြာတယ်အဲ့တော့သူသိရဒီလိုလေအာသာတူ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 ပဲတော့ဘာလို့လဲ။အဲ့ဒါလည်းအဲ့ဒါလည်းအဲ့လိုစောပြန်မယ်။အဲ့ဒါတင်တော့တင်တော့မတက်မဲ့လို့။ကောဟုတ်ပါတော့သူကတမတ်ရအောင်နော်ချင်းမိရမှာ3မှတ်7မှတ်ပါနော်ဟုတ်ပါမှာနှလုံးလေးပဲနော်သိတော့တမစလက်မှတ်ရတယ်ဝါဟုတ်ပါနော်လုံးရရလက်နဲ့ရလက်ဒီမှာပြန်ကြည့်မယ်လက်ဒီမှာပြန်ကြည့်မယ်လက်ဒီမှာစကားပြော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 မယ်ကဲစတမ73မှတ်ပါနော်အဲ့ဒါငါရောက်ရောက်ရောက်ဟေးဟေးတာဝါကျော်စီခုံးတက်တယ်မောင်းလဲမောင်းလဲမောင်းမောင်းဒီကခုံးတက်တယ်ပေါ့ကမောင်းလဲဒီမှာ73မှတ်71မှတ်ပါနော်ဘာလို့လဲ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 ဘာလို့အတားလေးကိုကြည့်ပါဦးဟေးဟေးဟုတ်ဟဲ့စာချုပ်ဟုတ်တူပါနော်73မှတ်72မှတ်နှလုံးမကြတော့ကွာမန်းလာပါဟာတော့ပြည့်ရပါပညာကူဟေးအဲ့ဒါပဲကြည့်လိုက်ပါနဲ့တဲ့နောက်ကြတော့တဲ့ဟုတ်တူပါနော်စသုံးမှတ်တူသွားပါပြီဂျူစင်းပါနော်ကဲ9လုံးဆင်းပါနော်ဘာနဲ့လည်းပြန်ကောင်းသွားသလားမသိဘူးသိသေးလားသူတော့တိတ်ချစ်တာမတွေ့ရဘူးအဲကွေးမိုးလေးရတာအေးပါလက်ဩပါနော်ဒီကောင်ကမရနေတာဒီကောင်ကဖျားဝင်ထူးနေတာမျိုးဘီဟက်ခွဲအောင်ဟိုဒီမျိုးအဲဆင်းမိဆင်းမိဆင်းမိအဆန်းပြည့်တစ်ချက်ပြည့်တယ်ဟုတ်တယ်ပြည့်ပြန်လာတယ်လာဩပါနော်
စားပချင်ကောင်းသွားရင်ဟုတ်ကဲ့ပါကားတော့နောက်ပဲဖြစ်နေတော့ဆက်ပြီးဝမ်းလာပါနော်ဘိုးတဲ့ဘက်ကယူရမလဲဒေနာဒေနာယူခြင်းတဲ့ဘက်ကသာယူရဟဲ့ငိုဘရောနှလုံးမေးရနော်တူးလက်ပါဒေနာဒေနာဒါသူစင်းကတပစ်တော့ကြောက်ကြောက်ကြွရတယ်ဘာမျိုးစိတ်ရတာကတ်ခလီတော့သာပဲထုံနော်လက်တူးပါเออยาเลยโอเคโอเคไงเนี่ยอาเป็นนี่เลยโอเคป่ะกูมันร้อนแล้วมันร้อนแล้วอยู่ๆๆมองเฮ้ยเก็บซาบิเชิญ2วันมาเนาะเออนี่เราไม่ได้ขอไทยไม่ได้ขอไทยไม่ได้เนาะยาตัวไทยไม่ได้เอาไม่ได้คลิปเป็น312ป่ะไอ้ตะลงมาตาเลยครับอ๋อนะวันก็คว้าไปซั่วป่ะ312สนามสัตว์มาก็มาเนาะคุยดูคุยดูซาบิโตะก็นะว่าอยากกว่าเราไม่ล้วนนะจะต้องเออเจ้ามาเปลี่ยนมาแล้วโอเคเดี๋ยวงาเปลี่ยนมาเนาะครับครับ7 7 7ป่ะติ้งก็บรอดิ3ลง4 3ลง4 4ลง4บรอดิมีเฮ้ยกูก็จะเล่าคงตาแล้วป่ะ6รอบแล้วสิแล้วกันแล้วคนที่จะมาเจอโอ้ยสัตมะสัตมะป่ะเนาะโอ้ว่าเล่าอยู่เลยดีอ่ะนี่ไงเฮ้ยครับไปกวนแล้วโอ้โหโหสอลีเนี่ยกามาลีเดียวขอลาเลยกวนมากวนกูซินกูกูกูกามาลีเนี่ยลาเลยกวนကစနမတူဖြစ်ပါရဲ့နော်ကိုရတော့ဒါမြိုင်နေမှာကဟုတ်တူလိုက်စနမတူလိုက်ကြီးကောင်းနေเดี๋ยวสนามดูว่าเดี๋ยวจะซะเว้ยเข้ามาป่ะเต็งเอาลงเหม็ดไปได้พี่บาดิชื่ออ่ะโตโตโตรู้ไม่เอาคลิโตคลิโตเหม็ดไปละยะนักแลยะเช้าละยะเออสนามดูว่าไอ้เหี้ยไอ้ตีมาทันจาลิกาเจียมีอูอ่ะยองในท่าวันเอ้ยเอ้ยก้าวมาเนาะคุลิโตคุลิโตเนี่ยตลอดก้าวเนี่ยเนาะคุลิโตเซเลเซเลยบรอเนี่ยมีเลยสะตองมาสนมาป่ะตะมาโจมดิตะมาบายาโหเฮ้ยดิเลวครับเอ้าเว้ยเอ้าเว้ยโอ๊ะแต่ใกล้อยู่โอ๊ะก็เคยน่ะอยู่อ่ะเนาะ
三十迈，十多迈完了，这边都三百。哎，开个，开个。说的可以多说，给你。来大呗！这十多迈，十多迈了，腿又棒了呢，这个棒的，知道吧？你不要走一点，棒的。快走完了。不离掉，那顶里是有口罩的，是不没啊了？顶里啊，是不安呢？我得过，不离掉一样跑的，十厘米、三厘米吧。给拿我脚下那顶住。给三厘米、四厘米吧。刚才老了搞不到嘞，加进这龙皮了，那十多万十厘米吧。不离掉，南门走着了，那钱不着高了。没一家搞龙包。在哪？在哪？在快饿了吧？喏，规定了阿斌的，哎，你来刚刚也，喊你来煮了吧？阿斌的，对，十厘米煮了呢。我都得疯狂啊！这等到他妈我要笑了，那别都来嘛！这地方蛮小的，这个搞出来呢，都漂亮。没呀，就这样。没，我还能。那你也不要来了。好嘛，两毛。哎呀，没油了。啊